အားလုံးပဲမင်္ဂလာပါဒီကနေ့2020ပြည့်နှစ်ဇူလိုင်လ30ရက်နေ့ထိအသက်ရှင်ခွင့်ပေးတဲ့ဘုရားသခင်နာမတာပြီးဘုန်းကြီးပါစီနှုတ်ကပတ်တော်ဆက်ကပ်ကြပါစို့အရှင်ထာဝရဘုရားခြေဆုတင်ပါတယ်နေ့တိုင်းတရားစကားနားထောင်တော်သူများကောင်းချီးပေးပါဒီကနေ့လည်းကျွန်တော်ပြောတာထက်ကိုရောပြောခြင်းဖြစ်စေပါသခင်ယေရှုနာမအားဖြင့်ဝေငှပါတယ်ဘုရားအာမင်ဘုရားသခင်ရဲ့ခြေဆုတော်ချီးမွမ်းပါတယ်ကျွန်တော်တို့ဗျာဒိတ်ကျမ်းကိုလေ့လာနေတာအခုဆိုရင်ကျွန်တော်တို့ဗျာဒိတ်ကျမ်းခန်းကြီး7ကိုရောက်နေပြီအဲ့တော့ဗျာဒိတ်ကျမ်းခန်းကြီး7ငယ်1ကနေ2မိနစ်ရကျော်ပြီးသွားပြီအဲ့1ကနေ2လေးကိုပဲကျွန်တော်တော်တော်လေးတော့မိနစ်ရတစ်ချိန်လုံးဟိုဆိုပေါ့နော်အချိန်တစ်ချိန်လုံးကိုနားထောင်လိုက်တာဖြစ်ပါတယ်ပြောချင်တာကနည်းနည်းလေးအရေးကြီးလို့လည်းဖြစ်တယ်အဲ့တော့ဗျာဒိတ်ကျမ်းခန်းကြီး10နဲ့7ကတော့ဒီစတ္တမတဘိုးနဲ့တတ္တမတဘိုးကြားမှာဖြစ်မဲ့အဖြစ်တွေဖြစ်တယ်အဲ့တော့ဗျာဒိတ်ကျမ်းခန်းကြီး7အငယ်1နှစ်ကတော့ယေရုရှလင်မှာဒီရှောလမုန်မင်းကြီးစောက်ခဲ့တဲ့ဗိမာန်တော်နေရာမှာဗိမာန်တော်အခုထပ်တီစောက်မယ်အဲ့ဒီဗိမာန်တော်ထဲမှာအန်တီခရစ်လို့ခေါ်တဲ့သခင်ယေရှုခရစ်တော်ကိုညှင်းဆန်တဲ့ဒီသားရဲเนาะပြောချင်တာကသားရဲဆိုတာဟိုအကောင်တလိပ်ဆိုင်ကြီးမဟုတ်ဘူးလူပဲသူကဖျားနာမရှုံချပြီးအဲ့ဗိမာန်တော်ထဲမှာဝင်ထိုင်ပြီး42လပတ်လုံးသူကဒီကိန်းအောင်မယ်ဒီဗိမာန်တော်မှာသူကကြီးစိုးမယ်ဆိုတာတွေ့ရတယ်အဲ့ဒါဘိဒံကြီးကာလ9နှစ်အတွင်းမှာပထမ3နှစ်ခွဲเนาะဒီတဘိုး9လုံးအတွင်းမှာဖြစ်မဲ့ဖြစ်ပြเนาะဂျာမနီကအများကြီးရှင်းပြခဲ့ပြီဒီသားရဲ့ antichrist က antichrist ဆိုတာက anti ဆိုတာ anti anti ဆိုတာအတော် anti anti ဆိုတာအငင်းပြောချင်တာခရစ်တော်ကိုညှင်းဆန်တဲ့သူအဲ့တော့သူကဒီဗိမာန်တော်ထဲမှာဝင်ပြီးတော့ခရစ်တော်ရဲ့နာမကိုရှုံချတဲ့စကားတွေပြောမယ်သူကသူဖျားလို့ပြောမယ်သူ့ကိုပဲကိုးကွယ်ခိုင်းမယ်ပြီးသွားရင်သူကတကဘာလုံးကိုကြီးစိုးမယ်ဆိုတဲ့အနေအထားမျိုးတွေ့ရတယ်အဲ့ဒါဗျာဒိတ်ကျမ်းခန်းကြီး7အငယ်1နှစ်မှာဂျော်မနီကဒါတွေအများကြီးရှင်းပြခဲ့ပြီးဖြစ်တယ်เนาะအဲ့တော့အဲ့ဒီပထမ3နှစ်ခွဲဘေးဒဏ်ကြီးပထမ3နှစ်ခွဲเนาะဒီတဘိုး9လုံးမှာဒီအရာတွေဖြစ်မယ်အဲ့တော့အဲ့ဒီပထမ3နှစ်ခွဲအတွင်းမှာဘာတွေဆက်ဖြစ်အောင်မလဲเนาะအခုဗျာဒိတ်ကျမ်းခန်းကြီး7အငယ်3ကနေပြီးတော့ကျွန်တော်စပြီးလေ့လာမှာဖြစ်တယ်ဗျာဒိတ်ကျမ်းခန်းကြီး7အငယ်3ကနေအခုကျွန်တော်ဆက်လေ့လာမယ်အဲ့တော့ဒီစောက်မဲ့ဗိမာန်တော်เนาะပြန်တယ်ဒီစောက်မဲ့ဗိမာန်တော်မှာအန်တီခရစ်ကနေရာယူမယ်ဆိုတာတွေ့ရတယ်ဟုတ်ပြီကဲအဲ့တော့အခုဗျာဒိတ်ကျမ်းခန်းကြီး7အငယ်3เนาะကျွန်တော်နေ့တိုင်းဗျာဒိတ်ကျမ်းကိုတစ်ခန်းစီလေ့လာနေတာအခန်းကြီး7ထိရောက်ပြီเนาะဗျာဒိတ်ကျမ်းကို3ပိုင်းနေကျွန်တော်ခဏပြောတယ်ဗျာဒိတ်ကျမ်းခန်းကြီး1ကနေ3ထိတစ်ပိုင်း4ကနေ19ထိတစ်ပိုင်း20ကနေ22ထိတစ်ပိုင်းဗျာဒိတ်ကျမ်းခန်းကြီး1ကနေ3ကအသင်းတော်9ပါးကျွန်တော်လေ့လာပြီးသွားပြီဒါလွန်ခဲ့တဲ့နှစ်ပေါင်း2000ကျော်မှာရှိခဲ့တဲ့အသင်းတော်9ပါးဖြစ်တယ်အဲ့ဒီအသင်းတော်9ပါးကိုရှင်ယောဟန်ကိုစာရေးခိုင်းတာဖြစ်တယ်ဒါကျွန်တော်အများကြီးလေ့လာပြီးပြီအခုဗျာဒိတ်ကျမ်းခန်းကြီး4ကနေ19အတွင်းမှာဗျာဒိတ်ကျမ်းခန်းကြီး7ကိုကျွန်တော်တို့ရောက်နေပြီဖြစ်တယ်ဗျာဒိတ်ကျမ်းခန်းကြီး7အချိန်ကာလကကျွန်တော်တို့အားလုံးယုံကြည်သူတွေသခင်ရှုခရစ်တော်နဲ့အတူကောင်းငင်မှာသို့တငယ်မင်္ဂလာဆောင်ပွဲပြုလုပ်မှာဖြစ်တယ်အဲ့တော့ချီဆောင်ခြင်းမှာစစ်မှန်သောယုံကြည်သူเนาะသခင်ရှုခရစ်တော်တကယ်ယုံတယ်လို့သခင်ရှုခရစ်တော်နဲ့အတူအသက်ရှင်သောသူပဲရောက်မှာဖြစ်တယ်အယုံကြည်သူခရစ်ယာန်လို့ပြောပြီးကြိုက်တယ်လို့အသက်ရှင်သောသူတို့တော့အဲ့ဒါချီဆောင်ခြင်းနဲ့ပတ်သက်ပြီးတော့ဒါမကျင်းသေးဘူးဘာကြောင့်လဲဆိုတော့ဒါကျွန်တော်ပြောရမှာသခင်ရှုခရစ်တော်ပဲကိုယ်တိုင်ပြောတာเนาะသခင်ခေါ်တိုင်းနဲ့ကောင်းငင်မရောက်ဘူးတဲ့เนาะပြောချင်တာကသခင်လို့ပြောပြီးကြိုက်တယ်လို့အသက်ရှင်နေရင်လေတဲ့အဲ့ဒါသခင်ဖျားလုံးဝမကြိုက်ဘူးတဲ့အဲ့တော့ပြောချင်တာယုံကြည်သူခရစ်ယာန်ရဲ့အသက်တာကသခင်လို့ပြောပြီးဟုတ်တယ်သခင်ယေရှုခရစ်တော်ရဲ့အုပ်စိုးမှုသူ့ထဲမှာသက်သေသခင်ယေရှုခရစ်တော်ရဲ့သက်သေပါအဲ့ဒီသက်သေနဲ့အသက်ရှင်ရမှာသခင်ယေရှုခရစ်တော်ယုံနေပြောပြီးကြိုက်တယ်လို့အသက်ရှင်ကြိုက်တယ်လို့ပြုမှုဆောင်ရွက်ပြီးတော့ဟာဖျားသားပဲလို့သွားပြောလို့မရဘူးပြောချင်တာဖျားသားဆိုဖျားသားတဒံနဲ့အသက်ရှင်ရနော်ဒါကြောင့်ဒီချီဆောင်ခြင်းမှာကျွန်တော်တို့ကဒီယုံကြည်သူခရစ်ယာန်เนาะယုံကြည်သူစစ်မှန်သောယုံကြည်သူပဲပါသွားမယ်ဆိုတော့တွေ့ရတယ်ကြိုက်တယ်လို့အသက်ရှင်တဲ့သူဖခင်ရဲ့ဘုံမထင်ရှားတဲ့အသက်တာနဲ့အသက်ရှင်သောသူတို့ကထိုနေ့ရောက်ရင်တဲ့သင်တို့ကိုငါမသိလို့ပြောမယ်တဲ့ကျမ်းစာကအဲ့တော့ပြောချင်တာကကျွန်တော်တို့ကစစ်မှန်သောယုံကြည်သူဖြစ်အသက်ရှင်ဖို့လိုတယ်ဆိုတာတွေ့ရတယ်ဒါကြောင့်အဲ့ဒီအချိန်မှာကျွန်တော်တို့ကကောင်းကင်နိုင်ငံတော်မှာချီဆောင်ခြင်းနဲ့အတူခရစ်တော်နဲ့အတူရှိနေပြီဒါဗျာဒိတ်ကျမ်းခန်းကြီး7အငယ်3အဲ့ဒီဘေးဒဏ်ကြီးကာလ9နှစ်မှာပထမ3နှစ်ခွဲမှာဖြစ်မယ်အဖြစ်ပြဖြစ်တယ်ဒီစာရွက်အရာပြန်ပြောရင်တော့အဲ့ပထမ3နှစ်ခွဲတဘိုး9လုံးတွဲမှာဖြစ်မဲ့အဖြစ်ပြသည်ဗျာဒိတ်ကျမ်းခန်းကြီး7အငယ်3ကနေ19
နော်အခုကျွန်တော်ဆက်ပြီးလေ့လာမယ်အဲ့တော့ကဲဟုတ်ပြီဗျာဒီကျမ်းခန်းကြီး7ငယ်3မှာဘာဖြစ်တယ်လဲကဲဟုတ်ပြီအခုစဖတ်မယ်ငါ၏သက်သေကနှစ်ပါးကိုငါအခွင့်ပေးပြီသူတို့ဒီ short day ဝတ်ကိုဝတ်လျက်အရက်1260ပတ်လုံး prophet ပြုကြလိမ့်မယ်အဲ့ဒါကဘာလဲဆိုတော့ငါ၏သက်သေကနှစ်ပါးဆိုတာကဖယားရဲ့သက်သေကနှစ်ပါးကကောင်းငင်ကနေမြေကြီးကိုဆင်းလာမယ်ပြီးရင်သူတို့က short day ဝတ်ကိုဝတ်တယ် short day ဝတ်ကိုဝတ်တယ်ဆိုတာဘာလို့ပုံဆောင်လဲဆိုတာလူသားတွေဖယားမသိလို့ဝမ်းနေတဲ့သဘောကိုပုံဆောင်တယ်နော်ပြီးတော့ရက်1260ဆိုတာ3နှစ်ခွဲနော်ဒီခုနဘေးဒဏ်ကြီးပထမ3နှစ်ခွဲနော်ဒီဘေးဒဏ်ကြီးပထမ3နှစ်ခွဲမှာဒီကောင်းငင်ကနေမြေကြီးကို prophet နှစ်ပါးဆင်းလာမဲ့သဘောရှိတယ်ပြောချင်တာသက်သေကနှစ်ပါးသူတို့ကောင်းငင်ကနေဆင်းလာမှာဒီမြေကြီးကိုဆင်းလာအဲ့တော့ဒီကျွန်တော်တို့ဒီဗျာဒိကျမ်းခန်းကြီး7ငယ်3ကနေတောက်လျှောက်အဲ့လေ့လာလိုက်ရင်အဲ့သက်သေကနှစ်ပါးဘယ်သူဖြစ်နိုင်လဲဆိုတော့အေလိယနဲ့မောရှေဖြစ်နိုင်တယ်လို့ခန့်မှန်းတယ်အဲ့ဒါကောင်းငင်ကနေဆင်းလာမှာအဲ့ဒီမှာကျွန်တော်တို့ကဘယ်မှာရောက်နေလဲကောင်းငင်နိုင်ငံတော်မှာရောက်နေပြီဟာလေလုယာပေါချီဆောင်ခြင်းနဲ့တူပါသွားပြီဖြစ်တယ်အခုအဲ့ဒီသက်သေကနှစ်ပါးကောင်းငင်ကနေသူတို့ဆင်းလာမှာအခမ်းမနာအေလိယနဲ့မောရှေဖြစ်ကောင်းဖြစ်နိုင်တယ်ဘာကြောင့်လဲဆိုတော့အေလိယကကျမ်းစာမှာနမိတ်လက္ခဏာ9ခုလုပ်တယ်မောရှေကကျမ်းစာတစ်အလုံးမှာနမိတ်လက္ခဏာ42ခုလုပ်ထားတာအများကြီးပဲနောက်ပိုင်းကျရင်လည်းကျွန်တော်ဒီဗျာဒိကျမ်းပြီးတဲ့အခါပေါ့နော်အေလိယရဲ့နမိတ်လက္ခဏာ9ခုကဘာလဲအေလိရှဲရဲ့နမိတ်လက္ခဏာ14ခုကဘာလဲနော်အဲ့လိုလေးတွေနော်နောက်ပိုင်းနေမှာလည်းလိလာသွားဖို့ရှိပါတယ်အဲ့တော့ဘိုင်းပြောပေါ့ဒီဗျာဒိကျမ်းသင်နေတဲ့တွင်းရတော့ဗျာဒိကျမ်းကိုပဲကျွန်တော်အဓိကစောင်းပေးပြီးတော့ပေါ့ပြောချင်တာဒါကိုပဲအဓိကတောက်လျှောက်လိလာသွားမယ်ဗျာဒိကျမ်းခန်းကြီး22ထိပြီးပြီဟေ့ဆိုတာနဲ့ဒီနောက်ပိုင်းမှာအဲ့လိုမျိုးလေးတွေနော်ဒီကျမ်းစာတအုပ်လုံးမှာသိတဲ့အရာလေးတွေဆွတ်ထုတ်ပြီးဖော်ပြသွားမှာဖြစ်တယ်နော်ဒါကြောင့်နေ့တိုင်းဒီမြန်မာစံတော်ချိန်နဲ့3နိုင်ခွဲမှာနေ့တိုင်းနားထောင်ရင်ကျမ်းစာကိုသင်ပို့ပြီးနားလည်လာလိမ့်မယ်လို့ယုံကြည်ပါတယ်နော်အဲ့တော့ဒီအေလိယဟာနမိတ်လက္ခဏာ9ခုလုပ်ခဲ့ဘူးတယ်အေလိရှေ14ခုလုပ်တယ်မောရှေက42ခုလုပ်တယ်ကျွန်တော်ပြောခဲ့ဘူးတယ်ဓမ္မဟောင်းမှာနမိတ်လက္ခဏာအများဆုံးလုပ်တာမောရှေအေလိယအေလိရှေမောရှေ42ခုလုပ်တယ်အေလိယ9ခုလုပ်တယ်အေလိရှေ14ခုလုပ်တယ်ဓမ္မသစ်မှာအများဆုံးနမိတ်လက္ခဏာလုပ်တာ3ယောက်နံပါတ်1ကသခင်ယေရှုခရစ်တော်နံပါတ်2ကပေတရုနံပါတ်3ကပေါလုအဲ့ဒီမှာသခင်ယေရှုခရစ်တော်ကနံပါတ်1သခင်ယေရှုခရစ်တော်နမိတ်လက္ခဏာကြီးပဲ35ခုလုပ်တယ်ပေတရုက4ခုလုပ်တယ်ပေါလုက5ခုလုပ်တယ်ပြောချင်တယ်သခင်ယေရှုခရစ်တော်ကနမိတ်လက္ခဏာ35ခုလုပ်တယ်ပေတရုက4ခုလုပ်တယ်ပေါလုက5ခုလုပ်တယ်အဲ့တော့ကျမ်းစာတစ်အုပ်လုံးမှာနမိတ်လက္ခဏာအများဆုံးလုပ်တဲ့သူ6ယောက်ရှိတယ်ဓမ္မဟောင်း3ယောက်ကမောရှေအေလိယအေလိရှေဓမ္မသစ်3ယောက်ကသခင်ယေရှုခရစ်တော်ပေတရုပေါလုနော်ဒါလေးကတော့ကျွန်တော်သိထားဖို့လိုတယ်ဘာကြောင့်လဲဆိုတော့အခုဒီအရာနဲ့ဆက်လို့ကျွန်တော်ရှင်းပြတာငါ့သက်သေကနှစ်ပါးဆိုတော့ကောင်းကင်နိုင်ငံတော်ကနေသက်သေကနှစ်ပါးဆင်းလာမှာအဲ့ဆင်းလာမယ့်2ယောက်ကမောရှေနဲ့အေလိယဖြစ်နိုင်တယ်ဘာကြောင့်လဲဆိုတော့သူတို့ခေတ်ကာလသူတို့ကဖျားအခွင့်တကူအဖြစ်သူတို့ဓမ္မလက္ခဏာအများကြီးလုပ်ခဲ့ဘူးတယ်မောရှေဆိုလည်းအများကြီးလုပ်ခဲ့တယ်အေလိယဆိုလည်းအများကြီးလုပ်ခဲ့တယ်အဲ့သူတို့နှစ်ယောက်ဖြစ်နိုင်တယ်လို့ခန့်မှန်းတယ်တချို့ကလည်းအေလိယနဲ့အေးနောက်ဖြစ်နိုင်တယ်လို့လည်းခန့်မှန်းတယ်ဘာကြောင့်လဲဆိုတော့ကောင်းကင်ကိုကျမ်းစာတုံးလုံးမှာအရှင်လက်တက်တာ2ယောက်ပဲရှိတယ်နံပါတ်1ကအေးနောက်ကပြောချင်တာသခင်ဖျားနဲ့သွားလာတယ်နဲ့နောက်တစ်ဖန်သူမရှိသူ့ဖျားသိမ်းတယ်ပြောချင်တာတော့မသေးပဲနဲ့အရှင်လက်ကောင်းကင်ပေါ်ရောက်တယ်အရှင်လက်ဆိုတော့ဒီကိုခန္ဓာကြီးပြောင်းပြီးဝိညာဏကိုခန္ဓာနဲ့ရောက်တဲ့သဘောမျိုးရှိတယ်အေလိယလည်းအဲ့လိုပဲသူမိလေပွေနဲ့သူအရှင်လက်ကောင်းကင်ပေါ်ခြေဆောင်ခြင်းခံရတာအဲ့တော့ဒီအေးနောက်နဲ့အေလိယဖြစ်နိုင်တယ်ဒါမှမဟုတ်လေမောရှေနဲ့အေလိယဖြစ်နိုင်တယ်အဲ့တော့ဒီ3ယောက်ထဲမှာတော့2ယောက်တော့ကျင်းသေးတယ်အေလိယမောရှေအေးနောက်အဲ့3ယောက်ထဲက2ယောက်ဆင်းလာနိုင်တယ်သူတို့အဲ့2ယောက်ကတဲ့ဆင်းလာရင်သူတို့ short day ဝတ်တယ်ဆိုတော့လူတွေရဲ့ဝမ်းနေခြင်းပြောချင်တာကလူသားတွေရဲ့လောက်ရက်အတွက်ပြောချင်တာလူသားတွေကတလောက်ဒုစရိုက်တွေများပြီးပြောချင်တာဗီဒန်ကြီးကာလရောက်တာတော့ဒုစရိုက်တွေလုပ်နေတော့အဲ့လူတွေလောက်တဲ့ဒုစရိုက်ကိုဖျားကဝမ်းနေတဲ့သဘောနဲ့သူတို့2ယောက်က short day ဝတ်ပြီးဝတ်လာပြီးသွားရင်နဲ့သူတို့2ယောက်ကတဲ့ရပ်ပေါင်း1260ဆိုတာဒီပထမ3နှစ်ခွဲတောက်လျှောက်သူတို့တောက်လျှောက်တရားဟောမယ်တဲ့ပြီးသွားတဲ့အဲ့ငယ်လေးမှာနော်ဗျာဒိတ်7ငယ်လေးမှာထို့သူတို့ကမြေကြီးအရှင်ဤရှေ့တော်၌စိုက်ထားသောတန်လွင်ပင်2ပင်နှင့်မိခွက်နှလုံးဖြစ်သည်အဲ့ဒါဘာပုံဆောင်လဲဆိုတော့တန်လွင်ပင်2ပင်ဆိုတာသူတို့နဲ့အတူတန်ရှင်းသောဝိညာဉ်တော်ပါလာမယ်လို့
အတိတ်ပဲဆောက်တယ်ပြောချင်တာသူတို့တန်ရှင်းသောဝိညာဉ်တော်နဲ့ပြည့်ဝတယ်ဒီဘေးရန်ကြီးကာလမှာတန်ရှင်းသောဝိညာဉ်တော်ကိုပြန်သိမ်းလိုက်ပြီဥပ္ပစေဆရာလို့ခေါ်တယ်တန်ရှင်းသောဝိညာဉ်တော်ကိုသိမ်းလိုက်မှာဒါကြောင့်အခုကျွန်တော်တို့ကဂျေဇုတော်ကာလရောက်တော့တရားသိဝမ်းနဲ့သိစိတ်တကြရင်သိကိုဆုတောင်းပေးနှစ်သိမှုပြန်ရတယ်ဝမ်းမြောက်မှုပြန်ရတယ်ဘာကြောင့်အခုကာလတန်ရှင်းသောဝိညာဉ်တော်ကာလပြောချင်တာကတန်ရှင်းသောဝိညာဉ်တော်ကပြန်လေအလုတ်လုတ်တဲ့အခါအားပေးတဲ့အခါတန်ရှင်းသောဝိညာဉ်တော်လို့ခေါ်တဲ့ဖယားကတင်းတဲ့အတူရှိတော့တရားဝမ်းမြောက်ခြင်းပြန်ရတယ်ဒါပေမဲ့အဲ့ဘေးဒဏ်ကြီး9နှစ်မှာတန်ရှင်းသောဝိညာဉ်တော်ပါသိမ်းသွားပြီပြောချင်တာကခမိတော်သားတော်တန်ရှင်းသောဝိညာဉ်တော်သုံးပါးတစုဖယားကကောင်းငယ်မှာတစ်ချိန်နဲ့သူအလုတ်လုတ်ပါဆိုလိုချင်တဲ့သဘောတရားမြေကြီးကနေပြန်သိမ်းသွားပြီအဲ့ဒါကြောင့်လူတွေကအဲ့ခေတ်မှာသူတို့ဆုတောင်းတယ်ဒါပေမဲ့ငြိမ်သက်ခြင်းမရတော့သူတို့စောက်တရားမရဘူးဘာဘေးဒဏ်ကြီးကာလမှာပြင်းထန်စွာဝေဒနာခံစားဒါကြောင့်ဒီဆင်းလာမဲ့သူနှစ်ယောက်ကတော့သူတို့ကတန်ရှင်းသောဝိညာဉ်တော်ပြည့်ဝပြီးဆင်းလာမယ်အဲ့ဒါဘာကိုပုံဆောင်လဲတန်လွင်မဲ့နှစ်ပင်အဲ့ဒါကိုပုံဆောင်တယ်နောက်တစ်ခုကသူတို့ကမိကွက်နှလုံးဆိုတာကနော်မိကွက်နှလုံးဖြစ်တယ်အဲ့ဆင်းလာမဲ့နှစ်ယောက်ဥပမာဆိုဆိုအေလိယမောရှေအဲ့နှစ်ယောက်ပဲဖြစ်ဖြစ်အဲ့နှစ်ယောက်ဖြစ်ဖို့များမယ်ဘာလို့သူတို့ကတက်ရှိထင်ရှားစင်တော့သူတို့နမိတ်လက္ခဏာအများကြီးသူတို့လုပ်ခဲ့တယ်ဒါကြောင့်လည်းသူတို့ကမိကွက်နှလုံးဆိုဟုတ်တယ်လောကကြီးကဒီဒုစရိုက်ကြောင့်ဒီဘေးဒဏ်ကြီးကာလ9နှစ်အတွင်းမှာဟုတ်တယ်ဒုစရိုက်ကြောင့်လူတွေကမှောင်နေတယ်ပြောချင်တာဘေးဒဏ်ကြီးတွေကလည်းကြာရောက်နေတယ်လူတွေကဒုက္ခတွေပြဿနာတွေဝမ်းနေခြင်းတွေရှိတဲ့ချိန်မိကွက်နှလုံးကင်လာတယ်ဆိုတာသူတို့ကအလင်းပေးပြီးတရားဟောမဲ့သူနှစ်ယောက်ဖြစ်တယ်အဲ့ဒါဗျာဒိကျမ်းခန်းကြီး7အငယ်4ဖြစ်တယ်နော်ဒါပထမဘေးဒဏ်ကြီးပထမ3နှစ်ခွဲမှာဒီကောင်းကင်ကနေမောရှေနဲ့အေလိယဒိုဒီမဟုတ်အေးနောက်နှစ်ယောက်ဆင်းလာပြီးသူတို့ရှော့တေဝတ်လာမယ်တန်လွန်ကကင်လာမယ်မိကွက်နှလုံးသူတို့ဖြစ်တယ်ဆိုတာသူတို့မှာတန်ရှင်းသောဝိညာဉ်တော်နဲ့ပြေဝပြီးဆင်းလာမယ်သူတို့ကအလင်းကိုပုံဆောင်တဲ့ပုဂ္ဂိုလ်နှစ်ယောက်ဖြစ်တယ်သူတို့နှစ်ယောက်ကဆင်းလာတဲ့အခါမှာအဲ့ဒီချိန်မှာ antichrist လို့ခေါ်ရဲ antichrist လို့ခေါ်ရဲဒီသားရဲ့เนาะပြောချင်တာကတကဘာလုံးမှာနိုင်ငံရေးမှာခေါင်းဆောင်တယောက်ပေါ်လာမယ်အဲ့ဒါဗျာဒိကျမ်းခန်းကြီး73ရောက်ရင်သင်တွေ့လိမ့်မယ်ဗျာဒိ73ရောက်ရင်63လုံးကိစ္စလာတော့အခုကျွန်တော်လေ့လာတော့ဗျာဒိ7နောက်73မှာသင်တွေ့တော့မယ်အဲ့ကြိုင်ဒီ63လုံးနဲ့ပတ်သက်ပြီးတော့သူနိုင်ငံရေးထဲမှာခေါင်းဆောင်တယောက်ပေါ်လာလိမ့်မယ်ဘာသာရေးထဲကနေတယောက်ပေါ်လာမယ်အဲ့နှစ်ယောက်ကကဘာကိုပေါင်းအုပ်ချုပ်မှာအဲ့နှစ်ယောက်ကကဘာကိုပေါင်းအုပ်ချုပ်တဲ့အခါသူတို့ကဘာလုပ်မလဲဆိုတော့ဒီလက်တွေမှာ63လုံးတစ်စိတ်ကိုခတ်ခိုင်းမယ်ဒါကြောင့်အခုဒီအဲ့ system ကိုအခုနောက်တချို့တိုးတက်တဲ့အနောက်နိုင်ငံတွေမှာသုံးနေပြီဒီဘာကုတ် system ကသူကဒီကိုခန္ဓာတွေကိုသူထည့်လိုက်တာနော်သူကကိုခန္ဓာတွေကိုထည့်လိုက်တာတချို့ဆိုလက်ထဲကိုထည့်လိုက်တယ်တချို့ခွေးတွေဆိုအခုတို့ခွေးကိုစဆန်းတယ်နော်တချို့နောက်နိုင်ငံတွေမှာဆိုရင်အဲ့ဒီဘာကုတ်ပုံစံနော် chip လေးပေါ့နော်အဲ့ဒါကိုသူ့ရဲ့ခွေးရဲ့ဂုတ်ထဲကိုထည့်လိုက်ရင်တော့ဆရာဝန်သွားပြတဲ့အခါစေကန်းရောက်တာနဲ့ခွေးရဲ့အဲ့ဒီဂုတ်မှာရှိတဲ့အဲ့ဘာကုတ်လေးကိုကွန်ပျူတာနဲ့ tick ဆိုလုပ်လိုက်တာနဲ့အဲ့ခွေးရဲ့နာမည်လုံခဲ့တဲ့ဘက်ကဘာဆေးထိုးထားတယ်ဘာပေးထားတယ်အကုန်ပါတယ်အဲ့ထဲမှာဘာမှစောက်တွေဘောပါနဲ့ကင်ကြမလို့တော့ iPhone နဲ့ iPad တွေလည်းကင်ကြမလို့တော့ဒီဘာကုတ်ထဲမှာသူ့ရဲ့ details တွေအကုန်ပါပြီးသွားပြီအဲ့တော့ပြောချင်တာကဒီဘေးဒဏ်ကြီး9နှစ်မှာအဲ့63လုံးကကြီးစိုးမှာနောက်ဒီကနေ့ကဘာပေါ်မှာ63လုံးတစ်စိတ်ကိုတချို့ကစတော့စမ်းသပ်နေပြီဒါဘေးဒဏ်ကြီးဖြစ်မယ်ဆိုတဲ့ရှေ့ပြေးနမိတ်တွေပဲဒါတွေအဲ့တော့ဒီ63လုံးကဘာသာရေးတွေကတယောက်ထွက်လာမယ်နိုင်ငံခေါင်းဆောင်တွေကတယောက်သူတို့နှစ်ယောက်ကပေါင်းပြီးအုပ်ချုပ်မှာဒီ63လုံးတစ်စိတ်ခတ်မှာတစ်စိတ်ထည့်ထားမှာစေုံတက်လို့ရမယ်စားစရာဝယ်လို့ရမယ်လူတော်တိုးလို့ရမယ်အဲ့တစ်စိတ်မရှိရင်အသက်ခံအဲ့တစ်စိတ်မရှိတဲ့သူဆိုသူတို့တတ်မှာအဲ့တော့အဲ့ချိန်မှာအဲ့တစ်စိတ်သာခတ်ချင်းခံလိုက်ပြီးဟေ့ဆိုရင်အဲ့ဒီလူတွေတော့ကောင်းငင်တကားပိတ်သွားပြီမရှိတော့အဲ့စိတ်ခတ်ချင်းမခံမဲဟုတ်တယ်သခင်ရှုခရစ်တော်ကိုအဲ့ဘေးဒဏ်ကြီးကာလမှာဟာကျွန်တော်ကယ်တင်ရှင်ဖြစ်ယုံရင်အသက်ခံမယ်အသက်ခံပြီးသူ့ဝိညာဉ်ကောင်းငင်တက်လာဒါကဒီဘေးဒဏ်ကြီးမှာအယံသိရမယ်အရာဖြစ်တယ်ဒါကြောင့်ဒီသက်သေကနှစ်ပါးကောင်းငင်ကနေအဲ့နှစ်ပါးဆင်းလာတဲ့အခါဒီ antichrist လို့ခေါ်တဲ့သားရဲအဲ့သက်သေကနှစ်ပါးကိုကြည့်မရအောင်ဘာကြောင့်လဲဆိုတော့ဒီသက်သေကနှစ်ပါးတကဘာလုံးပတ်ပြီးသူတို့တရားဟောမှာဒါပေမဲ့အဲ့သက်သေကနှစ်ပါးကိုဒီသားရဲအဖွဲ့တွေဒီ63လုံးအဖွဲ့တွေကနှိပ်စက်လို့မရအောင်ဒုက္ခပြီးလို့မရအောင်ဘုရားသခင်အဲ့သက်သေကနှစ်ပါးမောရှေနဲ့အေလိယဒါမှမဟုတ်မောရှေနဲ့အေးနောက်ဖြစ်အဲ့တော့သူတို့နှစ်ယောက်ကိုအခွင့်တကူအာဏာတွေပြီးထားဟုတ်ပြီနော်အဲ့ဒါကိုဗျာဒိကျမ်းခန်းကြီး7အငယ်9ကိုဖတ်ရင်တွေ့ရအောင်နောက်ကဲဖတ်မယ်တစုံတစ်ယောက်သောသူသည်သူတို့ကိုညှင်းဆဲခြင်းကအလိုရှိလေပြောချင်တာကဒီ63လုံး antichrist ကသူတို့ကိုညှင်းဆဲမယ်ဆိုရင်တဲ့
Three Gadwinega meet for you. Doesn't I come in his son lade Eddie Elia Moshe? I threw near Bazatiani Dilu. More like than Bazatiani meet for me. Doesn't I throw the Antichrist word at Doka Bilumia? After Janangla Telumia, Doka Bijan and Bilumia, through a payal like day that they got Napa. A Jarijankani set it again. Now I Jarijankani set it the canons are 8 that they got Napa John Jota. Now, the down at the Zonja through Doka Biman so through Bazatia meet for me, Yanduru mute. Doesn't I Yanduru Shanine? Hello, Quengo, and I study Ganapama Pala, they made it. Peter Sapiore, the Zonja do the non shima yitare, Todrogo Nienze Jenga, a low shilling, Todo a theta chenkaya. Again, I did like Napaga, Trukavayi, Matia horror. I chatolon poeria, Magina, through Neago, Nienze Meso, I Nienze a puegure, Tita de Ganapaye. Piamita quenchi, the Biogenaga through ye deep. Ma Aquinago Anna, through my power in my pala. Payapi like that Aquinago Anna. Down General Jazama Chili Eliago Shemia Agazilu Cor Agazis or Abadu Thales or Ahameda, which are your than Pachi and Leah can you take the canon Pachi? Leah take the canon Pachi. I Agaziga to Piaro. To the very to a Beodovido, me kindly sorrow. A charm baladi in the sine, hore pure air to me kind. Aropia, Tivido, Yansik so be Ilia or Dopio kind. Ari, Ilia Mentopio, Agazi at the very are. Agazi Piara, Bioma Biauza, Minu, D9 among Nakurai, Napia the king, she than a Babilo Mishi Lama be when a charm baladi she to me. Metopio Lama. Eddie Agazi at the radio, the Caribbean, Mino being Agazi 3 Malu the Caribbean. The Caribbean. I came away Ilia Babiole, Lama I Agazi the very net with a mirror amule. Arjanui being Agazi, Ale who Baladi with Tommy kind, to the Mlashamala Tommy kind, or Ilia, they 6 or. How Minu what the Shamari Muma, Paya she really, not proper she de what, not Lami, Paya me, by shout me that. Now, the Indian Yogi to Korean, the good teaching, beauty, Pialudi me. Not Janzo, did I go by? I can't general who told me, tell me who a champ baladi shout me, Mizia Jown machine. Generally, a tower like is a Janza go by the army. A Janza, nominate me, generally Champion, I would have me going to Shibari, down General Champion. Oh, nominally Lumira, General Wanta, to Namam. That means Champion Bunale. Now, me is or a Pialudi me. No, what or ten is here in me, Yari. Jojana through knowledge. General Legu me kind of me, Shimpia. Aguji Agazia Mira, the Jabalari, Domiro, Elias, pay up your as a god, I'm your Minu be on the pure like the Megwater. Can you look join on Nakadilo, look your kind of. They may. Hi, Chimave D. Eddie Agazia, the berry, a piano video. General Lama Ludia, your edit. Being the Malu, how Beyan thinks or a blue ponsale, how did you do ponza, how to Ilia? Or Beyan Balule, church him. Luyang Naze good, Oaks choked it, Tamune, Eddie Luyang Naze, Sata Young Naze, and look like that, Ilia of the Power. I say my Ilia Arab Yogi to down at the time. I say my way, Itamu of your Ilia. Come out of General Bion, come out Matiliza of your head, the young Bian correct, Agazia correct, come and sing it. I say my Ilia Babiola, Napialu, my name, look on a Mija Divasi. I am your Chopapia. Now, I would Bajam Channel D. Jambai Gubian, the Zondia to the Trogo, Nienza Lucian, Todo of Tita Chenka. Jojanaga, Dita de Ganaba, Ilian and Moshi Pianine. The road Nayam go at the Zondia to a Nienza and Drubazaria. Me Tommy, Jojana, Truma, the Lauti Congo and a power repair be like Madro. Docabilu meow, the Runio. The good Chile, I kick there, Elia Road, Doca Bimaduri, Larek, and Mija. Not your papia. Leah Kanji. Leah Kanji, no? Chong a good sale papia. Lunga Jago Ogdo. Tamugo say, Look, Tamudi, Tamonai, Tino, Elia Tanu Yabili, Obiakin Lu. Then the same me, Jam Shemia, Mino, she, sweet. Elia Galen, Nadi, Piakin, Luman, and Kong and Mija, you then at the Lungaji, Lambazi, who. Lungaje go odo tamua so the Daikong and Mija with 2 net pado, Lungaje do lonely. Leah Kanji and a good to say.
အော်ဒီယောက်ကြည့်ကြမယ်အေလိယတော့သူတို့လက်ထက်ကလေးသူတို့ကြီးတဲ့နမိတ်လက္ခဏာတွေဖယားနာမနဲ့သူတို့ပြနိုင်တယ်ဒါကြောင့်အဲ့ဒီကောင်းငင်ကနေဒီဘေးဒဏ်ကြီး9နှစ်ပထမ3နှစ်ခွဲမှာကောင်းငင်ကနေဆင်းလာမှာအေလိယနဲ့မောရှေဖြစ်နိုင်တယ်လို့ခန့်မှန်းတာဒါကြောင့်ဒီသူတို့နှစ်ယောက်ကပတ်ပြီးကဘာမှာတရားဟောမယ်အေဘိတို့သခင်ရှုခရစ်တော်ကိုယုံတော့သူကဟုတ်တယ်အသေးသက်ခံပြီးပဲရောက်မယ်ကောင်းငင်ရောက်ဒါပေမဲ့အဲ့လိုသူတို့တရားဟောတော့အဲ့ဒီ6 3လုံးတစ်စိတ်ခတ်တဲ့အဖွဲတွေသူတို့ခေါင်းဆောင်တွေကလုံးဝမကြိုက်ဘူးပြောချင်တာဘုရားရဲ့နှုတ်ကပတ်တော်ဟောပြောခြင်းကိုစာတန်ဟာလုံးဝမကြိုက်ဘုရားရဲ့နှုတ်ကပတ်တော်ပြောပြီးဆိုစာတန်အဖွဲမကြိုက်ဒါသဘာဝပဲအဲ့ဒီဘေးဒဏ်ကြီး9လအဲ့ပထမ3နှစ်ခွဲတွင်မှလဲစာတန်အဖွဲလုံးဝမကြိုက်နှုတ်ကပတ်တော်ဝင်ငါပြီဆိုမကြိုက်တော့ဘူးအဲ့ဒါဘာပဲလဲစာတန် antichrist ပဲအခုလည်းဒီမှာကြည့်သူတို့ဒုက္ခပေးမယ်တဲ့ဒါပေမဲ့သူတို့မှာအခွင့်အရေးအာဏာပါလာမယ်ပြီးသွားရင်တဲ့အငယ်6ဆက်ဖတ်မယ်ထိုသူတို့သည် prophet ပြုသောနေ့ရက်ကာလ၌မိုးမရွာစေခြင်းက၎င်းအဲ့ဒီအေလိယနဲ့မောရှေကဆင်းလာပြီးသူတို့ prophet ပြုမယ်တဲ့သူတို့အကြည့်ကြတရားတွေဟောမယ်အဲ့သူတို့ပြောတဲ့အတိုင်းမိုးမရွာနဲ့ဆိုမရွာဘူးတဲ့ကဘာကြီးမှာနေမထွက်နဲ့ဆိုနေမထွက်အဲ့လိုအခွင့်အရေးအာဏာတွေပါလာမယ်သူတို့မှာမိုးမရွာစေခြင်းက၎င်းမိုးကောင်းငင်ကိုပိတ်ရသောအခွင့်မြစ်ရည်တွင်းရည်အသွေးဖြစ်စေရသောအခွင့်မိမိတို့လိုရှိသမျှသောအခါ၌ဘေးမျိုးမျိုးဖြင့်မြေကြီးကိုဒဏ်ခတ်ရသောအခွင့်ရကြ၏အဲ့နှစ်ယောက်ကတဲ့မြေကြီးကိုကောင်းကောင်းဒဏ်ခတ်လို့ရတယ်လူတွေကိုပြောမယ်နောင်တမရအောင်မပြောင်းလဲဒါဖြစ်စေဆိုတာနဲ့အဲ့မှာအဲ့လူတွေဖြစ်နေလိမ့်မယ်ပြောချင်တာမြေကြီးကိုဒဏ်ခတ်ရသောအခွင့်မိုးမရွာနဲ့ဆိုမရွာဘူးတဲ့စမ်းရည်တွင်းတွေမှာသွေးဖြစ်စေဆိုဖြစ်နေမယ်တဲ့သွေးတွေပြောချင်တာသူတို့မှာအဲ့ဒီကြီးစွာသောအခွင့်အရေးအာဏာပါလာမယ်တဲ့ဒါကြောင့်နဲ့အဲ့ဒီ antichrist အဖွဲ့ကသူတို့နှစ်ယောက်လုံးဝကြည့်မရအောင်ကဘာပေါ်မှာရှိတဲ့လူတွေကလည်းသူတို့နှစ်ယောက်လုံးဝကြည့်မရအောင်ပြီးရင်သူတို့ဟိုတဲ့ဘာဆက်ဖြစ်လဲအငယ်9ဗျာဒိ17ခုနှစ်သူတို့ဒီတက်သေးခံပြီးတော့အခါသူတို့အဲ့လိုတက်သေးခံတဲ့အခါမှာတဲ့အနက်ဆုံးသောတွင်းထဲကတက်တော်သားရဲသည်အနက်ဆုံးသောတွင်းထဲကတက်တဲ့သားရဲသည်သူတို့ကိုစစ်တိုက်၍အောင်လိမ့်မည်သားရဲဆိုတာကကျွန်တော်တို့တော်များထင်တာအကောင်ကြီးလို့ထင်တာတကယ်တော့မဟုတ်စာတန်ဝင်နေတဲ့လူပဲအဲ့ဒီလူနဲ့သူ့အဖွဲ့စစ်တိုက်ပြီးအဲ့သူတို့နှစ်ယောက်ကိုအောင်သွားတယ်ပြောချင်တာအဲ့အေလိယနဲ့မောရှေနဲ့ကိုတပ်လိုက်မယ်တဲ့အဲ့ကောင်းငင်ဆင်းလာတဲ့အဲ့နှစ်ယောက်ကိုတပ်မယ်တဲ့နော်ကျစားအဲ့တိုက်ရေးထားတယ်အသက်ကိုတပ်ပြီးမှတဲ့အသက်ကိုတပ်ပြီးမှတဲ့သူတို့သခင်သည်လဝကတိုင်မှာအသေးခံတော်မူသောအရက်ဒီဟုသောတောတုံဟူ၍၎င်းအဲဂုတုဟူ၍၎င်းအနတ်အားဖြင့်ခေါ်ဝေါ်သောမြို့ကြီး၏လမ်း၌အလောင်းကောင်တို့ကိုနေကြလိမ့်မည်အဲ့ဒီသားရဲကတဲ့ပြောချင်တာလူပဲအဲ့6-3လုံးဥဆောင်တဲ့အဖွဲ့ကအဲ့ဒီအေလိယနဲ့မောရှေကိုတပ်ပလိုက်မယ်တဲ့တပ်ပလိုက်ပြီးဟားတိုက်မယ်တကဘာလုံးကိုချိန်ညာမယ်ဒီနှစ်ယောက်ကကောင်းငင်ကလာတယ်လဲပြောတယ်မှကြည့်ဖို့ငါတို့သတ်တာသေနေတယ်ဘာတကူမှမရှိဘူးသူတို့ဘုရားဘာတကူမှမပြနိုင်ဘူးသူတို့ဟားတိုက်မယ်တဲ့သေသွားမယ်တဲ့အဲ့နှစ်ယောက်အဲ့အေလိယနဲ့မောရှေကသေသွားမယ်ဆိုတဲ့ဘောရှိတယ်ဒါပြာဒီကျမ်းခန်းကြီး7အငယ်8အလောင်းကောင်ဆိုတော့သိပြီအဲ့နှစ်ယောက်သိပြီဒီတကဘာလုံးမြင်နိုင်တဲ့နေရာမှာချထားမယ်ချပြီးတကဘာလုံးမှာအခုကျွန်တော်တို့ကဘာမှာဘယ်နိုင်ငံတစ်ခုဖြစ်လဲထက်ကနေဆိုမြင်နေရပြီလေဘာကြောင့်ကဘာရွာဖြစ်သွားပြီ globalization ကဘာရချင်းချင်းလေးဖြစ်သွားပြီအဲ့ခေတ်ကျပို့တော့ချက်ချင်းဘယ်နိုင်ငံမှာဘာဖြစ်ချက်ချင်းသိရပြီအခုဒီနေ့ကဘာမှာဘာဖြစ်သိနေရပြီဖုန်းတစ်လုံးရှိတာနဲ့အဲ့မှာ internet ဖွင့်လိုက်ရင်သိနေပြီဒါကြောင့်တို့နှစ်ယောက်ကိုတဲ့အဲ့အလောင်းကောင်တွေကိုထားမယ်လူတွေကလုံးဝလည်းကြည့်ပါဘုရားသခင်ချင်းလာတယ်လည်းပြောမင်းတို့ဘာမှလည်းတကူမပြနိုင်ပါလားဒီလူတွေသိပြီးအလကားပဲအဲ့တော့လူတွေအားလုံးကဘာဖြစ်မလဲအခြားအသီးသီးဘာသာစကားပြောတဲ့သူတွေကအဲ့အလောင်းကောင်တွေကိုကြည့်ပြီးပျော်ကြမယ်ဗျာဒီကျမ်းခန်းကြီး7:9မှာအဲ့ဒါရေးထားတယ်ကဲဖတ်မယ်အသီးသီးဘာသာစကားပြောသောလူအမျိုးအနွယ်တို့သည်3ရက်ခွဲပတ်လုံးအလောင်းကောင်ကိုမြင်၍တကြိုချင်းကိုမြစ်တာပြောချင်တာကတော့အဲ့နှစ်ယောက်ကိုအဆက်ခွဲပလိုက်တာစာတန်ဟာမှတ်ထားလူကိုအဆက်ခွဲဖို့လုပ်တာအဲ့အလောင်းအေလိယနဲ့အဲ့ဒီမောရှေရဲ့အလောင်းအဲ့တိုင်းပဲထားပြီးတကဘာလုံးဝိုင်းကြည့်ခိုင်းမှာတွေ့လားမင်းတို့ဘုရားသခင်ရှိရလာတယ်ပြောမင်းတို့ဘုရားတကူမှမရှိတာဘာမလုံးနိုင်တွေ့မှသိသွားပြီမတကြုံနဲ့ဒီတိုင်းပဲပြစ်ထားပြောချင်တာဖြစ်ဆက်လက်ခတ်ပြစ်ထားတာဗျာဒီကျမ်းခန်းကြီး7အငယ်9အဲ့ဒါဘယ်ချိန်မှာဖြစ်မှာလဲဒီဘေးရန်ကြီးကာလ9နှစ်ရဲ့ပထမ3နှစ်ခွဲမှာအဲ့ဒါဖြစ်မှာတဘိုး9လုံးတွဲမှာဖြစ်မှာအခုကျွန်တော်လေ့လာနေတာ7ထမတဘိုးနဲ့တတမတဘိုး6ခုမြောက်တဘိုးနဲ့9ခုမြောက်တဘိုးကြားမှာဖြစ်မယ်ဖြစ်တယ်ဟုတ်ပြီနော်အဲ့တော့အဲ့ဒီအချိန်မှာဒီအလောင်းကိုတဲ့တကြိုဖို့သူတို့ကတားမြစ်လိုက်တော့ဟာ
မြေကြီးပေါ်မှာရှိတဲ့သူတွေကလည်းဒီအလောင်းကောင်တွေကိုကြည့်ပြီးတော့ဟာမထင်လေးစားပြောကြတော့လောကမှာဝိညာဉ်လူဇာတိလူနားမလည်နိုင်ဘူးဝိညာဉ်ကြီးရသဘောတရားကိုလောကသားမသိဘူးကျွန်တော်ယုံကြည်သူကကိုဘယ်သွားမလဲသိတယ်ကိုသိရင်ဘယ်သွားမလဲသိတယ်ကောင်းကင်သွားပြီးမြေကြီးပေါ်ပြန်ဆင်းလာမယ်နဲ့တောင်ပြန်အုပ်ဆိုးမယ်ကောင်းကင်တဲ့မြေကြီးတဲ့သွားမယ်ယုံကြည်သူကဒီကျမ်းစာမှာအကုန်ပါတယ်သူသိတယ်သူဘာဘယ်ဟိုသွားမှသူသိတယ်သူသိတဲ့ကြောင့်တောင်ကြည့်လေကဘာပေါ်မှာအရန်ထူးကြတယ်ဗျဇာဗနာတော်တော်များများမှာခရိယန်တွေရဲ့ဇာဗနာမှာခရိယန်ရဲ့ဇာဗနာမှာသချင်းဆိုတယ်ဘာတော့သွားတဲ့နေရာသိလို့ရံဖြစ်အောင်ချင်းမဆိုနိုင်ဘူးနော်ဒီမှာသိနေတာဗျအလောင်းကြီးကြပြီးတော့သချင်းထိုင်ဆိုနေတယ်တော်အောင်ဆရာဘာတော့သိတယ်ဒီဝိညာဉ်ကောင်းရင်တော့သူသိနေတယ်သိနေလို့သူရှင်းဆိုတာပေါ့မသိထိုင်ငုံမှာပေါ့ပုံကြောငုံမှာပေါ့ရင်ပတ်ထုပြီးငုံမှာပေါ့ခရိယန်ယုံကြည်သူကဟုတ်တယ်ခွဲသွားပြီမှာခဏခွဲတာတနေ့ကောင်းငင်မှာပြန်တွေ့မှာအဲကြောင့်လေတော့ကျမ်းစာထဲမှာယုံကြည်သူသိခြင်းကိုနော်တော့ကျမ်းစာထဲမှာသိခြင်းနဲ့ပတ်သက်ပြီးအတုပလို့မပြောဘူးသိခြင်းကိုဘာပဲပြောလဲမတ္တာလို့ပြောတယ်အနိစ္စရောက်တယ်လို့ပြောတယ်သိခြင်းနဲ့ပတ်သက်ပြီးတော့ခရစ်တော်၌အိပ်ပျော်တယ်လို့ပြောတယ်အတုပလို့မပြောဘာကြောင့်လဲဆိုတော့မြန်မာစကားမှာအရန်ထူးဆန်းတယ်သူဘဆိုတာမင်္ဂလာအဲ့မင်္ဂလာရဲ့ရှေ့မှာအထင်အမင်္ဂလာဖြစ်သွားအတုပဆိုတာနားလည်လွယ်အောင်ပြောရင်အမင်္ဂလာလို့ဖြစ်သွားတယ်ကျမ်းစာတော်လုံးမှာအတုပလို့သိခြင်းနဲ့ပတ်သက်ပြီးအတုပလို့မပြောဘူးပြသူဘယ်လိုပဲပြောလဲဆိုတော့116ခုမြောက်သောစာလံပိုက်ငယ်15နော်ကျွန်တော်ဖတ်ပြမယ်ယုံကြည်သူရဲ့သိခြင်းကိုကျမ်းစာဘယ်လိုပြောထားလဲနော်ဒါလေးဖတ်ပြမယ်116ခုမြောက်သောစာလံပိုက်ငယ်15မှာထောက်ပြရှိတော်၌မိမိတန်ရှင်းသူတို့သိခြင်းအရာသည်အဖိုးကြီးလာ၏ဟာလေလုယာတော့သိခြင်းတရားခရစ်ယာန်ယုံကြည်သူတို့ကတန်ဖိုးရမ်းကြီးတယ်တန်ဖိုးကြီးတယ်တဲ့အဲ့ဒါတန်ဖိုးနဲ့တော့မပြောဘူးပြောရင်သေသွားခြင်းဒီဝိညာဉ်ထွက်သွားခြင်းကောင်းကင်ကိုထွက်သွားခြင်းအဲ့ဒါတန်ဖိုးကြီးတယ်တဲ့သေဆုံးခြင်းကိုပြုံးပြီးရင်ဆိုင်နိုင်တာယုံကြည်သူပဲဖြစ်တယ်ဟာလေလုယာတော့ယုံကြည်သူကဒီသေခြင်းတရားအတွက်ကိုသူကြိုးပြင်ဆင်ပြီးသားသေခါนี้မှာပြင်ဆင်တာမဟုတ်ဘူးသူကတကယ်ရှုခရစ်တော်ကတည်းကရှင်ခင်ဖြစ်ယုံကြည်ကြတဲ့သူသေရင်ပဲသွားမလဲဆိုတော့သူသိပြီးသားဟာသေခါนี้မှာအကြည့်ချက်လျှောက်ချပြင်ဆင်တာမဟုတ်ဘူးအဲ့ဒါကွာခြားချက်ပဲတောင်းဒီယုံကြည်သူကသူသွားမယ်လမ်းသိတယ်သူနေမဲ့နေရာသိတယ်သူတက်မဲ့ကောင်းငင်သူသိတယ်သူရဲ့အနာဂတ်ဘာတွေဖြစ်မယ်သူသိတယ်ဘာကြောင့်လဲဒါတွေအားလုံးကဘယ်ကဖော်ပြထားလဲတမန်ကျမ်းစာမှာဖော်ပြထားတယ်တောင်းဒီကျွန်တော်တို့နေ့တိုင်းကျမ်းစာဖတ်နေ့တိုင်းသင်ကျမ်းစာဖတ်နှုတ်ကပတ်တော်အသင်ကိုစကားပြောမယ်နေ့တိုင်းဒီနှုတ်ကပတ်တော်တွေနှတ်ထောင်နှုတ်ကပတ်တော်အသင်ကိုစကားပြောပါလိမ့်မယ်တောင်းယုံကြည်သူသိခြင်းဟာတန်ဖိုးကြီးတယ်အဖိုးနဲတယ်လို့မပြောဘူးအခုလေဒီမှာကြည့်လေလူတွေအားလုံးကဒီသက်သေကနှစ်ပါးသေတာကြည့်ပြီးအကြီးကျယ်ရှောက်ပြောတာမဟုတ်တာလေမြေကြီးပေါ်မှာရှိတဲ့သူတွေကဘာတွေရှောက်ပြောမလဲအခုဖတ်ကြည့်မယ်မြေကြီးပေါ်၌နေသောသူတို့သည်ထိုအလောင်းကောင်တို့ကိုမြင်သောအခါဝမ်းမြောက်၍ပျော်မွေ့ကြတယ်ဒီလောင်းကောင်နှစ်ကောင်ကြည့်ပြီးဝမ်းမြောက်ပြီးပျော်နေကြတာသူတို့ဖျားအသက်ရှင်တဲ့ကိုကြီးတယ်လည်းပြောတယ်ဒီနေ့ဘာမလုပ်နိုင်ပါလားတော့သူတို့နားမလဲဘူးနားမလဲလို့သူပြောတယ်ပြီးရင်သူတို့ကဘာလုပ်လဲတယောက်ကိုတယောက်တည်းလက်ဆောင်ပေးမယ်အဲ့ဒါကိုကြည့်ပြီးအလောင်းကိုကြည့်ပြီးသူတို့ကလက်ဆောင်ရောင်ပေးလိုက်သေးတယ်တယောက်တယောက်ပျော်နေကြတာပြီးအကြောင်းမူကားအထက်ကထိုပရောဖက်နှစ်ပါးသည်မြေကြီးပေါ်မှာသူတို့ကိုပြင်းစွာနှောက်ယှက်ညှင်းဆဲကြသည်ဟုငါအားပြောဆိုလေ။ဘာကြောင့်လဲဆိုတော့အဲ့ဒီသက်သေကနှစ်ပါးကတကယ်ရှုခရစ်တော်ကိုမယုံကြည်သောသူတွေကိုသူတို့ပြင်းပြင်းထန်ထန်ပြောတာ။ပြောတယ်မင်းတို့ယုံကြည်ဖို့လိုတယ်။မင်းတို့ယုံမှကယ်တင်ခြင်းရမှာမင်းတို့ကောင်းငင်ရမှာမယုံရင်ဘာဖြစ်လဲဆုံးရှုံးပြီ။ဒါကြောင့်ဒီပရောဖက်နှစ်ပါးပြောတဲ့စကားကိုနားခါတဲ့သူတွေကသူတို့ဘာဖြစ်လဲသေတော့ပျော်ကြတယ်ပျော်ပြီးတော့ရှုံချတဲ့စကားတွေပြောကြတယ်တဲ့ပြီးသွားရင်အံ့ဩစရာအရေးကြီးတဲ့ချက်လာပြီအဲ့အလောင်းကောင်နှစ်ခုကိုတဲ့အဲ့တိုင်းထားပြီးတော့တကဘာလုံးကကြည့်ပြီးပျော်နေကြတယ်ဟာဘုရားသခင်ကြီးကလာတယ်ပြောတယ်မှသေသွားပြီခဲ့ဘာမှသူတို့ဖျားလဲတကူမပြနိုင်ဘူးခဲ့အဲ့လိုပြောနေတဲ့အချိန်မှာဘုံဆိုဘာထပ်ဖြစ်လဲဆိုတော့ဗျာဒိ7ကဲဖတ်ကြည့်မယ်ဗျာဒိ7ထို့နောက်3ရက်ခွဲပြီးလေ3ရက်ခွဲကြာတဲ့ခါတဲ့ဘုရားသခင်ထံတော်ကအသက်ဝိညာဉ်သည်သူတို့ထဲသို့ဝင်သဖြင့်ဘုရားသခင်ကြီးကနေအသက်ဝိညာဉ်သူတို့ထဲဝင်သွားတာဝင်ပြီးသူတို့သည်ထ၍မတ်တက်ထ၍မြင်သမျှသောသူတို့သည်အလွန်ကြောက်ကြ၏အဲ့ချိန်မှာလည်းသူတို့ရှိကိုတဲ့ဘုရားရှိကဝိညာဉ်ဝင်လာပြီးတော့လေသူတို့ထမတ်တက်ရပြီးသူတို့အရှင်လက်ပြန်ချီဆောင်ခြင်းခံတယ်သူတို့ကောင်းကင်ဘုံပြန်တတ်သွားတယ်
Hi, China Chow, the Gabalon Chibi, a young or had a other in Jalare to help it. I changed it. That changed it. I came away and a cinema. No? And a cinema. That don't go up your don't you quit Jareka, Piakan Tanoga, that when you through Teto, when the pin, tell you, Mata, you, me and the Miao through the alone chow. Me and the chow, the Arabia, Jalare to Neil, that changed it. Changed it. I jam a chow lamid and a cinema, very set a cinema. Coming out Trolado Tanga, Yato Tachalo, Mimiro are Pioso, the go through the Gianni. More than option, Kong and do tag with young Ludi Mianjai. I say Madronia go Kong and Yatanare, Iago Tad. I say Madro, I shall love Bianchi on Yanka. How GB the Waloa, 3 Yanduria, GB Chowjar. Chowjar. I say my man, Bob Chetley. Torchain 99 piens or them, ye look champion, Mojo says Uzu Puli. Ye look Chennai, look on a found the Jai. Join on through the Chow Yu Gong and Boje Champion go Chi Monjai. Hi Jama Luriga. Miji looked at it. Look on a town the day. Janet do the I'm a chibi Hadaria to get Piazzi a lare do the back. Happy out, Chubby, go with Jare. Or the Guinea Biari Jankanji, Sate, and get Tikani without Pibile, Sato Hibido. I thought they gonna buy Ladia Home. Through Antichrist put a low and Jimmy Abu. Through the hobby young lady Duga, the secret of young other coming, going in through Winnie Tame. Be ain't that they gonna buy other kame. Through Jimmy the Gualo, why me hard I may. Tabatoyan quite Jareka, going and appear Winnie, I thought they gonna buy tell Wimby. Through Shanala going water bomb. I change my Habiachi Lare do to be, pay out your chimone. I pay out Chimwan be the one, body subsidiary. Jajankani septic, Tigani Sakuma, good Tigani, subtown teacher be the Bidwine Salia navy rod, thou shout body subsidiary. Napanyani Jai. Yamasano Jay, Napanyani Yanni Lina Quema, General Pialila. Not the Jarijankani Satica, set the Sanagan in a Yichi, set the Sunday Satawan in a Yichi. A Yichi General Quequi Bia. Take a Miabiola or the Cadia or Miadore Kama or the bomb about or Shemale Sui in a job, the Nene Zinzi, Tuani up Shipari. That on the Guinea Barijan setting and taking his subtown teacher Nalevi, that they can have a senlare, a Turun Tanyaku, Antichrist of Podia that day, Toya Quejarika going and winning one labi, through Shanla going about up. 2 witnesses. Now either they can napa a pong liu John Biame, and what that they can napa. Now the 2 witnesses. Now our proper Iliane Moshi Lepchanine, Amo Iliane Ino Lepchanine. Not through the Mata they can napa through Bazatia medium top. Be over Matronia at the Tachekame, Toya Que. TV đó có người anh quên nhiệm chồng mình tôi biết tập Arab chơi mà phim mấy cái sao đấy thì bây giờ chơi sao cho mà phim chi nhỉ bắt thầm mà tao nè quay tập bố khoan là lâu ở tuổi mà ai dân ai Arab phim bắt mà tao nè quay mà phim mấy cái sao có người anh ta đi gan apa sen làm Arab bây giờ chẳng hạn như sát đấy anh ấy tích này chân ru sát tông thì pi doa bị phết nó tích này sát tông thì pi Yajankani Sate, and a Tigani Saton teacher of Pidobi. Napanjai Berry Sate Saligani, a pity lila may be sung Yarijankani Saneko General, Jasatwam, Yajan Sanema Bari Salari. Umiam Jage Tatama the Boom Modom. I thought about the boom mobi now by my pala line, Booby Boy Jammy, Piojana, Booby and Gidi Larom. Era teacher now need him, Salila Doma Chede, Napanyani, Lina Guamachero Alum Piatu Mapchede. Taking no what or singing Kwan, you do to Alum Pia County Pibasi. Sit down Javasu. Piatke no what or singing Kwan, you do to Mianti South Sea Chesiba. Nana Gush and Camido, Taro, National Winner, Tanobama, Nita Chen Wam Yauchi. Gaunji Nergua, Tarakala, Sik Chayare. Kuropi, Catido. That the Gaunji do the Digni Natone online break that Mian at the side doing the Alum Podo, Kara Semiata of Tishi, Tinibazido. Ami. Jesu de Mare. Not on the alum of Piakam GP Basi. God bless you all.